မင်္ဂလာပါခင်ဗျာ Revolut Burma Channel ကနေပြီးတော့မတ်လ24ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်စခန်းသိမ်းတိုက်ပွဲသတင်းကတော့ဗမော်ခရိုင်မိုးမောင်းမြို့နယ်မားခွဲကျေးရွာအုပ်စုနောင်ကွန်ကျေးရွာမှာအထိုင်ချထားတဲ့စစ်ကောင်စီရဲ့အမြောက်တပ်ရင်းကြီးကိုကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့တွေကထမှန်သိမ်းပိုက်လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် KIA ပူးပေါင်းတပ်ဖွဲ့တွေဟာမတ်လ24ရက်နေ့နုံမလတ်တပ်စခန်းကိုသိမ်းပိုက်ပြီးတဲ့နောက်နောင်ကွန်အမြောက်တပ်ခမရ380တပ်ရင်းကိုမတ်လ23ရက်နေ့မနက်9နာရီလောက်မှာအပိသက်ထမှန်သိမ်းပိုက်ယူနိုင်ခဲ့တယ်လို့နုံမလတ်ဒေသခံအမျိုးသားတအုပ်ကသတင်းပေးပို့ပြောဆိုလာပါတယ်နောင်ကွန်ကမနက်9နာရီခွဲလောက်မှာအပီစီသိမ်းနိုင်ခဲ့တယ်။ကုန်းလောတက်ရင်ကိုမတ်လ23ရက်နေ့မနက်9နာရီလောက်ကနေ12နာရီလောက်အထိကိုလက်နက်ကြီးတွေနဲ့ပြစ်နေကြတော့ကုန်းလောကအခုထိတော့မသိမ်းနိုင်သေးဘူး။နုံလန့်ပြီးတာနဲ့နောင်ကွန်တက်ရင်ကိုပြန်တိုက်ယူတဲ့သဘောပဲလို့ပြောဆိုခဲ့ပါတယ်။ဒါအပြင်နောင်ကွန်အမြောက်တက်ရင်ကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မှာတဆက်ထဲမှာပဲခမရ380ကုန်းလောတက်ရင်ကိုပြန်လဲတိုက်ခိုက်နေပြီးတော့ညနေပိုင်း2နာရီဝန်းကျင်အထိကိုသိမ်းဆီးနိုင်ခြင်းမရှိသေးဘူးလို့သိရပါတယ်။နောင်ကွန်အမြောက်တက်ရင်ဟာမိုးမောင်းမြို့နယ်ထဲမှာစစ်တပ်ရဲ့အကြီးဆုံးအမြောက်တပ်တစ်ခုဖြစ်ပြီးတော့ဒေါ်ဖုံးရံအောက်ဘက်ချမ်းမိုးမောင်းမြို့နယ်ထဲမှာရှိတဲ့နော်မလန့်မြို့တက်ကုံလောဆလောင်းကုန်စီဟတ်စတဲ့တပ်စခန်းတွေနေရာတွေကိုအဓိကလုံခြုံရေးယူပေးနေတဲ့အမြောက်တပ်ရင်းလည်းဖြစ်တယ်လို့သိရပါဗျ။ဒီတပ်စခန်းတွေကနော်မလန့်တပ်စခန်းနှစ်ခုနဲ့နောင်ကွန်အမြောက်တပ်ကို KIA တပ်တွေကမက်စလာ22ရက်နေ့တရက်ထဲမှာတိမ့်ပိုက်ထားနိုင်တဲ့အပြင်တပ်စက်ထဲမှာပဲကြံရှိနေသေးတဲ့ကုံလောမြို့တက်ဆလောင်းကုန်တပ်စခန်းနေရာတွေကို KIA ကဆက်လက်ပြီးတော့တိုက်ပွဲတွေဖော်ဆောင်နေတယ်လို့သိရပါဗျ။လက်ရှိတိုက်ပွဲပြင်းထန်နေဆဲဖြစ်တဲ့ကုံလောဘက်မှာစစ်ကောင်စီဘက်က112လေးရင်နဲ့မက်လ23ရက်နေ့မနက်ပိုင်းမှာတင်း3ချိန်ထက်မနည်းလာရောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်မက်လ9ရက်နေ့ကနေစပြီးတော့ KIO လိုင်ဇာဌာနချုပ်အနီးဒေါ်ဖုံးရံအပါဝင်စစ်ကောင်စီရဲ့တပ်စခန်းနေရာတွေကိုတစ်ခုပြီးတစ်ခု KIA ကစခန်းသိမ်းတိုက်ပွဲတွေဖော်ဆောင်နေတာဖြစ်ပြီးတော့10ရက်ကျော်အတွင်းမှာစခန်းအကြီးငယ်စုစုပေါင်း30ကျော်ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်စခန်းသိမ်းတိုက်ပွဲသတင်းကတော့ရေပြူမြို့နယ်မင်းသားကျေးရွာမှာပူစောထီးနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့တပ်စခန်းကိုမက်လ23ရက်နေ့မနက်9နာရီခွဲအချိန်မှာမွန်တနင်္သာရီတိုင်းတော်လန်ရေးမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ပြီးတော့တပ်စခန်းကိုမီးရှို့ဖျက်ဆီးလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မင်းသားကျေးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းဟာမောရဝတီရေတပ်စခန်းဌာနချုပ်ကိုလုံခြုံရေးပေးနေတဲ့တပ်စခန်းဖြစ်ပြီးတော့တိုက်ပွဲကြာချိန်2နာရီလောက်မှာစခန်းကိုသိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့မွန်ပြည်တော်လန်ရေးတပ် MSRF ရဲ့ပြောရေးဆိုခွင့်ရှိသူနိုင်နဂားကပြောဆိုခဲ့ပါတယ်။လက်နက်အပြည့်စုံတပ်ထားတဲ့ပြူစောထီးစခန်းမောရဝတီရေတပ်စခန်းဌာနချုပ်ကိုလုံခြုံရေးပေးထားတဲ့စခန်းကို9နာရီခွဲလောက်မှာအပီးပိုင်သိမ်းနိုင်ခဲ့တယ်။စခန်းကိုမီးရှို့ဖျက်ဆီးခဲ့တယ်လို့နိုင်နဂားကပြောပါတယ်။စခန်းကိုသိမ်းပိုက်ပြီးချိန်မှာတော့မောရဝတီရေတပ်စခန်းကနေပြီးတော့လက်နက်ကြီးတွေနဲ့ပစ်ခတ်တဲ့အတွက်ကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့သူကဆိုပါတယ်။မင်းသားကြီးရွာကစခန်းမှာပူစောတိနဲ့စစ်ကောင်စီတပ်သားအင်အား80လောက်ရှိပြီးတော့မက်လ23ရက်နေ့တိုက်ပွဲမှာတော့လက်နက်ခဲယံတချို့ကိုလည်းတင်းစီရမိခဲ့သလိုစစ်ကောင်စီဘက်က10ရောက်တေဆုံးခဲ့တယ်လို့မွန်ပြည်တော်လှန်ရေးတပ် MSRF ရဲ့ပြောရေးဆိုခွင့်ရှိသူနိုင်နဂားကအတည်ပြုပြောဆိုထားပါတယ်။ကျန်တဲ့တပ်ဖွဲ့ဝင်တွေဟာမောရဝတီရေတပ်စခန်းဘက်ကိုစုတ်ခွာထွက်ပြေးသွားတယ်လို့သိရပါတယ်။တိုက်ပွဲအတွင်းမှာဒေါနာစစ်ကြောင်းကရဲဘော်တအူးမြင့်မြတ်စွာကြာဆုံးခဲ့ပြီးတော့လက်နက်ကြီးကြီးစထိမှန်ပြီးဒဏ်ရာရတဲ့ရဲဘော်တပ်သား2ဦးရှိတယ်လို့သိရပါတယ်။မင်းသားရွာပြူစောထီးစခန်းမှာရှိတဲ့စစ်ကောင်စီတပ်သားတွေနဲ့ပြူစောထီးတွေဟာစစ်မှုထမ်းမှုအတွက်အတင်းအဓမ္မလူသစ်စုဆောင်းနေတဲ့အတွက်ဝင်ရောက်ပြီးတော့ရှင်းလင်းခဲ့ရတာဖြစ်တယ်လို့ဒေါနာစစ်ကြောင်းကထုတ်ပြန်ထားပါတယ်။မက်စလာ23ရက်နေ့မနက်10နာရီအချိန်မှာလဲရေးတော်ွယ်ကားလမ်းပေါ်မှာရှိတဲ့မလွဲတောင်စစ်စေးဂိတ်စခန်းကိုတော်လိုင်းပူပေါင်းတပ်ဖွဲ့တွေက drone နဲ့ဘုံလေးလုံးကျဲချတိုက်ခတ်ခဲ့ပြီးတော့စစ်ကောင်စီတပ်သားတွေတေဆုံးထိခိုက်ဒဏ်ရာရခဲ့ပေမဲ့အရေးအတွက်ကိုတော့အတိအကျမပြောနိုင်သေးဘူးလို့သိရပါတယ်။မလွဲတောင်စစ်စေးဂိတ်ရှိမှာစစ်ကောင်စီဘက်ကမနက်10နာရီကနေပြီးတော့ညနေ4နာရီအထိပိတ်ချလိုက်တာကြောင့်ရန်ကုန်တဝဲအတက်စင်းခီးတွေလည်းတနေ့လုံးပိတ်မိနေခဲ့တယ်လို့သိရပါဗျ။မက်လ23ရက်နေ့စစ်စင်ရေးနှစ်နေရာဖော်ဆောင်ရမှာပြည်သူ့ကာကွယ်ရေးတပ်မတော်ဒေါနာစစ်ကြောင်းရေးပြောက်ကြားတပ်ဖွဲ့ YGF မွန်ပြည်တော်လှန်ရေးတပ် MSRF ဒေါနာတခွဲ3တဝဲကာကွယ်ရေးအဖွဲ့ DDD ဒေါနာတခွဲခွန်ကံပေါက်ဒေသပြည်သူ့ကာကွယ်ရေးအဖွဲ့ KBDF ဒေါနာတခွဲ4ဝေဟင်ဒေါနာတခွဲ6ရေးသိမ်းငတ်အဖွဲ့ရေး Defense Force YDFABSDF ကျောင်းသားတပ်မတော်တပ်ရင်း1ရေး Air Force 1AF ပြည်သူ့ကာကွယ်ရေးတပ်မတော်ဒဝဲခိုင်တပ်ရင်း1တို့ကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါရခင်ဗျာသတင်းတွေကိုတင်ဆက်ပေးနေရင်းနဲ့ကြားဖြတ်ပြီးတော့အကူအညီတောင်းကျင်တာလေးတခုကတော့ကျွန်တော်ရဲ့ Channel အသစ်ကလေးကို Like and Subscribe လုပ်ပေးကြဖို့တောင်းဆိုချင်ပါတယ်ခင်ဗျာအမြဲတမ်းတင်ဆက်ပေးနေကြ Revolut Burma Channel က Warning ထိထားပြီးတော့ Channel ကနေနေတဲ့အတွက်ကြောင့်အချိန်မရွေးပြတ်သွားနိုင်တဲ့အတွက်အခုပြသထားတဲ့ Revolut Burma News Channel ဆိုတဲ့ Channel အသစ်ကလေးကို Subscribe လုပ်ပြီးထားကြဖို့အတွက်တောင်းဆိုလိုက်ပါစီခင်ဗျာနာမည်ကတော့မပြောပါဘူးအနောက်က News Channel ဆိုတဲ့စလုံးလေးပဲပူသွားတာပါရှာမတွေ့မှမပူပါနဲ့အောက်က Description မှာ
channel ethic လေးရဲ့ link လေးကိုထည့်ပေးထားပါတယ်ခင်ဗျ subscribe လုပ်ပေးထားကြတဲ့လူကြီးမင်းများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့သခိုင်းတိုင်းစာလင်းကြီးမြို့မှာရဲစခန်းကနေပြီးတော့ကင်းပတ်ဖို့အတွက်ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုမိုင်းဆွဲတိုက်ခတ်ရာစစ်ကောင်စီတပ်သား5ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မတ်လ23ရက်နေ့မနက်6နာရီအချိန်ခန့်ကစာလင်းကြီးမြို့မှာရဲစခန်းကနေပြီးတော့စာလင်းကြီးမြို့အထွက်မှာရှိတဲ့စမုတ်တအထေချုပ်စက်ယုံဘက်ကိုအင်အား50ခန်းနဲ့ကင်းပတ်ဖို့အတွက်ထွက်လာတဲ့စစ်ကြောင်းကိုဗရိသာမိုင်း10လုံးနဲ့မိုင်းဆွဲတိုက်ခတ်ရာစစ်ကောင်စီတပ်သား5ဦးသေဆုံးပြီး10ဦးကျော်အပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခတ်မှုကိုရင်းမာပင်ခရိုင်တရင်28ရင်းမာပင်ခရိုင်တရင်14ရင်းမာပင်ခရိုင်တရင်15ရင်းမာပင်ခရိုင်တရင်16နဲ့ဇာလင်ကြီးမြို့နယ်ပလဖအဖွဲ့တို့ကပူးပေါင်းပြီးတော့တိုက်ခတ်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးမြို့ပသိမ်ကြီးမြို့နယ်အတွင်းရက်ကွက်နယ်ကြေးရွာအလိုက်စစ်သားတပ်စုဆောင်းခံရမယ့်အရေးအတွက်ထွက်ပေါ်လာပြီးတော့အဲ့ဒီစည်ရင်တွေကအရေးအတွက်တိုင်းစစ်ကောင်စီအုပ်စုကနံပါတ်စည်ရင်တွေလိုက်တောင်းနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပသိမ်ကြီးမြို့မြို့မရက်ကွက်က9ယောက်စစ်သားတပ်စုဆောင်းခံရမှာဖြစ်ပြီးတော့နန်းဦးလွင်ရက်ကွက်က9ယောက်စစ်သားတပ်စုဆောင်းခံရမှာဖြစ်ကကြံတဲ့ပသိမ်ကြီးမြို့နယ်ကကြေးရွာအုပ်စုတွေအနေနဲ့တအုပ်စုကိုအနည်းဆုံး1ယောက်ကနေအများဆုံး6ယောက်အထိစစ်သားတပ်စုဆောင်းခံရမှာဖြစ်တယ်လို့သိရပါတယ်အဲ့ဒီစီးရင်တွေကအတိုင်းနာမည်စီးရင်တွေလိုက်တောင်းနေတာလို့ဒေသခံတူကသတင်းပေးပို့လာပါတယ်။နာမည်စီးရင်ပေးထားတဲ့သူတွေကိုဘယ်နေ့ဘယ်အချိန်လာခေါ်မယ်ဆိုတာမပြောသေးပေမဲ့စစ်ကောင်စီအုပ်စုကပသိမ်ကြီးနယ်ကကြေးရွာအုပ်စုတွေမှာအစည်းအဝေးတွေခေါ်ပြီးတော့ခွဲရန်ကြတဲ့အတိုင်းပထမဆုံးစစ်ထဲဝင်မဲ့သူတွေရဲ့နာမည်စီးရင်တွေကိုလိုက်တောင်းနေတာလို့သိရပါတယ်။ရက်ရွာကနေနာမည်စီးရင်မပေးပါကမဲနိုင်ရမှာဖြစ်ကြောင်းနဲ့မဲမနိုင်ပဲနဲ့အမည်စီးရင်ပေးပြီးပထမဆုံးစစ်ထဲဝင်မဲ့သူတွေကိုတော့ရက်ရွာကနေပြီးတော့ခွဲရန်တဲ့ငွေကြေးကောက်ခံပြီးရရှိလာတဲ့ငွေကိုစုချတဲ့သဘောမျိုးနဲ့ထောက်ပံ့ပေးမဲ့အကြောင်းကိုလည်းပြောဆိုပြီးတော့စီးရုံနေတယ်လို့ဒေသခံတွေကပြောပါတယ်ပသိမ်ကြီးမြို့နယ်ကရွာတွေမှာအစည်းအဝေးလုပ်တယ်တရွာကို2ယောက်စစ်မှုထမ်းရမယ်တဲ့မဲမနိုင်ပဲနဲ့ကိုဘသားကိုအဆိုပြုပြီးဖင်ရားပြီးတော့စစ်ထဲဝင်တဲ့ volunteer လုပ်မဲ့အဲ့ဒီ2ယောက်အတွက်တအိမ်ကို2000နှုန်းတချို့ရွာတွေမှာဆို3000နှုန်းစုပြီးတော့အဲ့ဒီလူ2ယောက်အတွက်ထောက်ပံ့ရေးပေးရမယ်ပေါ့အကယ်၍အဲ့ဒီ volunteer 2ယောက်မရခဲ့မဲနိုင်ပြီးရွေးချယ်ရမယ်ဆိုပြီးတော့လိုက်လုပ်နေတယ်အခုလောလောဆယ်တော့ရွာကြီးတွေမှာပဲလိုက်လုပ်နေတယ်အုပ်စုရွာတွေပေါ့ပြီးခဲ့တဲ့တပတ်လောက်ကစာပြီးလုံနေတာရွာသားတွေကတော့ပေးလဲမပေးချင်းမဲလဲမနိုင်ချင်းကြပါပဲကြောက်တော့လဲပေးနေရတာပါပဲလို့ဒေသခံတွေကပြောဆိုလာပါတယ်2014ခုနှစ်သကောင်ဆယ်ရဲအရပသိမ်ကြီးမြို့နယ်ဟာမြို့ပေါ်ရက်ကွက်တရက်ကွက်နဲ့ကျေးရွာအုပ်စု58စုရှိပြီးရရှိထားတဲ့ဆယ်ရဲနေအရမြို့ပေါ်တရက်ကွက်နဲ့ကျေးရွာအုပ်စု45စုအတွက်လူ150ဝန်းကျင်စစ်သားတပ်စုဆောင်းခံရမှာဖြစ်တယ်လို့သိရပါတယ်စစ်သားတပ်စုဆောင်းခံရမယ့်အရေးဟာဘယ်သူမှကင်းလွတ်ခွင့်ရမှာမဟုတ်ပဲလူတိုင်းဟာစစ်ထဲဝင်ရမှာဖြစ်ပြီးတော့စစ်ထဲကိုစောစောဝင်ကျင်တဲ့သူတွေကိုရက်ကွက်ကနေပြီးတော့ငွေကြေးကောက်ခံပြီးထောက်ပံ့ပေးမှာဖြစ်တယ်လို့ကနအူးလာတွေမှာစစ်မတိုက်ရပဲကိုရက်ကွက်ရုံးမှာပဲကင်းဆောင်ရမှာဖြစ်တယ်လို့စစ်ကောင်စီအုပ်စုကပြောဆိုစည်းရုံးနေတယ်လို့ဒေသခံတွေကပြောပါတယ်မန္တလေးအတိုင်းအတွင်းကကြေးရွာတချို့မှာတော့စစ်ထဲဝင်ဖို့စရင်ကောက်ထားတဲ့သူတွေကိုအခုမတ်လ28ရက်နေ့မှာလာခေါ်မှာဖြစ်တဲ့အတွက်အသင့်ပြင်ဆင်ထားကြဖို့ကိုစစ်ကောင်စီကမှာကြားထားတယ်လို့သိရပါတယ်အသက်18နှစ်နဲ့35နှစ်ကြားလူငယ်လူရွယ်တွေကိုစစ်သားတပ်စုဆောင်းမှဖြစ်ပြီးတော့စစ်ထဲမှာဝင်ကြမှာကအမြင့်ဆုံးထောင်ဒဏ်5နှစ်အထိချမှတ်မယ်လို့မင်းအွန်လိုင်းဦးဆောင်တဲ့အကြမ်းဖက်စစ်ကောင်စီကဖေဖော်ဝါရီလ10ရက်နေ့မှာကြေညာထားကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းတင်ငန်းကျောင်းမြို့နယ်ဦးဆန်ဖေးရက်ကွက်မှာလူငယ်တွေကိုစစ်မှုထမ်းဖို့အတွက်အတင်းအဓမ္မဖိအားပေးနေတဲ့အုပ်ချုပ်ရေးမှူးကိုမတ်လ15ရက်နေ့ညပိုင်းကလူငယ်2ဦးကဒါနဲ့ဝိုင်းထိုးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီကလှုပ်ဆောင်နေတဲ့စစ်မှုထမ်းကိစ္စနဲ့ပတ်သက်ပြီးတော့ရက်ကွက်နေလူငယ်2ဦးကိုအုပ်ကြီးကအမြင်နဲ့တကွစီးရင်ပေးသွင်းပြီးတော့အဲ့ဒီလူငယ်တွေကမကျေနပ်တဲ့အတွက်မတ်လ15ရက်နေ့ညပိုင်းမှာအုပ်ချုပ်ရေးမှူးအပြင်ထွက်လာတဲ့အချိန်ဒါနဲ့ဝိုင်းထိုးရာအုပ်ကြီးရဲ့လက်မောင်းနဲ့လက်ဘင်းတို့မှာထိရှဓာတ်ဒဏ်ရာတွေရရှိသွားတယ်လို့သိရပါတယ်အမြင်နဲ့တကွလူငယ်2ဦးကိုအတင်းအဓမ္မစစ်မှုထမ်းဖို့အတွက်ဖိအားပေးလို့လူငယ်တွေကလည်းဘာမှပြောညာမပြောနဲ့အုပ်ကြီးအပြင်ထွက်လာတဲ့အချိန်မှာဒါနဲ့ပြေးထိုးတာအုပ်ကြီးကတော့ဘာမှတိတ်မဖြစ်လိုက်ဘူးလက်မောင်းနဲ့လက်ဘင်းသားမှာဒဏ်ရာနည်းနဲ့တော့ရသွားတယ်ဒါနဲ့ထိုးတဲ့လူငယ2ဦးကတော့လွတ်နေတယ်မမိသေးဘူးလို့ဒေသခံတအူးကပြောပြလာပါတယ်အဲ့ဒီအုပ်ချုပ်ရေးမှူးဟာဆိုင်ကယ်နဲ့အပြင်ထွက်လာတဲ့အချိန်လူငယ2ဦးကဒါနဲ့ထိုးခြင်းဖြစ်ပြီးတော့ဒဏ်ရာအနှဲငယ်သားရရှိခြင်းကြောင့်စစ်ကောင်စီတပ်သားတွေကအခင်းဖြစ်တဲ့ညမှာလာရောက်စစ်ဆေးပြီးတော့ပြန်သွားတယ်လို့သိရပါတယ်ဆိုင်ကယ်နဲ့အပြင်ထွက်လာတဲ့အချိန်ထိုးတာရဲတွေတော့လာတယ်ဓာတ်ထိုးတဲ့ကိစ္စသတင်းကြတော့တခြားယာယီမှုတွေလည်းငြိမ်သွားတာပေါ့နောက်လေလဲကြလဲကြအောင်ဓာတ်ဒဏ်ရာရင်းနဲ့အုပ်ကြီးကမုတ်လာဝဲတာကိုတရက်ကွက်လုံးကသိနေတယ်ဒဏ်ရာကအများကြီးရသွားတာတော့မဟုတ်ဘူးလုတဲ့လူငယ်တွေကလည်းအခွင့်အရေးရတဲ့အချိန်လုတ်လိုက်ရတာဖြစ်မယ်သူတို့ကမဲလဲမနိုင်စာလဲအဖို့မခံရပဲနဲ့အုပ်ကြီးကဒီတိုင်းကြီးရွေးလိုက်လို့အခုလို့လုတ်ရတာလို့ဒေသခံတအုပ်ကရှင်းပြလာပါတယ်ပြီးခဲ့တဲ့မတ်လ18ရက်နေ့ကလည်းတန်လျင်မြို့နယ်ကလဝဲကျေးရွာမှာတအိမ်တွေကလူငယ်3ဦးစစ်မှုထမ်းဖို့အတွက်မဲပေါက်တဲ့အတွက်ကြောင့်
အဲ့ဒီလူငယ်တွေရဲ့ဖခင်ကအုတ်ချုပ်ရေးမှုကိုခေါင်းရိုက်ခွဲပြီးတော့မိသားစုလိုက်ထွက်ပြေးတိမ်းရှောင်နေရတဲ့အဖြစ်အပျက်တွေလည်းရှိတယ်လို့သိရပါဗျ။ရန်ကုန်တိုင်းအတွင်းမှာရှိတဲ့စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကိုအကောင့်ထဲပေါ်ဖို့အတွက်ပါဝင်ကူညီပေးနေတဲ့လူတွေကိုပြင်းထန်စွာအရေးယူသွားမယ်လို့ရန်ကုန်မြို့ပြပျောက်ကြားအဖွဲ့၅ကမက်စလာ၁၉ရက်နေ့မှာသတင်းထုတ်ပြန်ထားပါဗျ။စစ်ရှုံးပြီးတော့အင်အားနည်းနေတဲ့စစ်ကောင်စီကလူငယ်တွေကိုအတင်းအဓမ္မစစ်မှုထမ်းနိုင်ဖို့အတွက်မဲနိုင်ပြီးတော့ရွေးချယ်ခြင်းတွေပြုလုပ်နေတော့လေ၎င်းတို့ရဲ့သားသမီးတွေကိုတော့စစ်မှုထမ်းနိုင်ခြင်းမရှိဘူးလို့သိရပါတယ်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေအရမြန်မာနိုင်ငံမှာစစ်မှုထမ်းနိုင်တဲ့သူ14တန်းရှိနေပြီးတော့အသက်18နှစ်ပြည့်ပြီးသူအမျိုးသားအမျိုးသမီးတိုင်းကိုစစ်မှုထမ်းတပ်တန်း2နှစ်နဲ့အရေးပေါ်အခြေအနေဆိုပါက9နှစ်အထိအတင်းအဓမ္မစေခိုင်းနေတယ်လို့ထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာနိုင်ငံအတွင်းမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ